ပြင်မပေါ်ရမှာဆိုရင်ကျွန်တော်အခုချိန်မှာဆိုလို့ရှိရင်ကျွန်တော်overseas မှာ engineer တယောက်ဖြစ်နေပြီကျွန်တော်ချိန်နေပေါ့နော်ဟုတ်ကျွန်တော်ကြောက်ဟိုလေအရင်စပြီးတော့ဒီလှုပ်စားလုပ်တည်းအရင်ရုပ်ရည်ကိုအားကိုးပြီးတော့ဟိုတက်လာတဲ့သူမဟုတ်ဘူးလေအဓိကကျွန်တော်ဟိုအသေးဥဆောင်ပို့စူးစမ်းမဲ့လူတွေမှာပါတယ်ပေါ့နော်ကျွန်တော်ကတော့မဟုတ်ဘူးကျွန်တော်ကတော့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောရမလဲအဲ့လိုတဲတဲလှုပ်စကားကိုပြန်သုံးရရင်တော့တတဲလို့အချစ်ခံရတဲ့အဲဒီမှာတော့တိတ်မပါဘူး။ဘာဖြစ်လဲဆိုတော့ကိုကဘာကိုကိုပိုအားစိုက်လို့ရမလဲဆိုတော့ကိုစဉ်းစားလိုက်တယ်ပေါ့နော်။ဆိုတော့အရင်ကြီးရုပ်ချောလို့တေးဥဆောင်ဖြစ်လာတဲ့နေရာမှာမပါဘူးလို့ကိုထင်တယ်ပေါ့နော်။အော်ဟုတ်ဒါတော့ဟိုကျွန်တော်လည်းဟိုအမြဲတမ်းတသမတ်ကြီးသွားတာတော့အဆင်မပြေဘူးလို့ထင်တယ်လေ။ဆိုတော့ကျွန်တော်လည်းဒါစူးစမ်းကြည့်တဲ့သဘောပေါ့။တကယ်တမ်း international မှာတေးဥဆောင်နေကလည်းတရုတ်ဆောင်နဲ့ပတ်သက်ပြီးတော့လည်းစ조사တော်တော့တကယ်သူတို့ရဲ့ daily life မှာဒီ fashion နဲ့ပတ်သက်ပြီးတော့လည်းအများအောင်အားစိုက်ကြရတယ်ဆိုတော့ကျွန်တော်တို့တွေမှာလည်းကျွန်တော်အနေနဲ့လည်းဒါကိုတက်နိုင်တဲ့လောက်လေးပေါ့နော်အဲကိုမှလည်းကိုရဲ့ရှိတဲ့ stylist တွေနဲ့တိုင်ပင်ပြီးတော့နည်းနည်းတော့စ조사ကြည့်ရပါဘောနော်ဟုတ်အော်ရှိရပြကျွန်တော်ပထမဆုံးရိုက်ကတဲ့ဇာတ်ကားကလည်းကျွန်တော်တီတီဂျီဂျီနဲ့လေဒီလို yes match ရတဲ့ပုံစံမျိုးပဲရိုက်ရတာများတယ်ဆိုတော့ကျွန်တော်ကတန်းဇလန်ရတော်တော်များများလဲအဲ့လိုမျိုးအခန်းတွေတော်တော်များရယ်ဆိုတော့အပြင်ထားအပြင်ကျွန်တော်တို့ကနေ့စဉ်လှုပ်ရှားမှုမှာကြာကျွန်တော်လည်းပေါ့ပေါ့ပွားလူငယ်ပုံစံပုံနေတယ်နဲ့ပေါ့နော်ဒီနေ့ဆိုလို့ရှိရင်ကျွန်တော်ရိုက်ရတဲ့ကားကလည်းဒီအသက်40ဝန်းကျင်ကိုရိုက်ရတာဆိုတော့ရှူတင်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီပုံစံနဲ့ငယ်အောင်ချက်ချင်းပြန်ပြောင်းရတာပေါ့နော်ဆိုတော့အဲ့ဒါမျိုးလေးတွေကတော့အမှတ်တရရှိရပါတော့မဟုတ်ဘူးပြကျွန်တော်တို့ကဘယ်လိုလဲဆိုတော့ငယ်တဲ့အရွယ်လူတိုင်းကဘယ်လိုဖြစ်လဲဆိုတော့ငယ်တော့ကြီးကျင်တယ်ကြီးလာတော့လည်းပြန်ငယ်ကျင်တယ်အဲ့ဒါကတော့တဘာဝဖြစ်နေတာပေါ့နော်အဲ့ဒီတဘာဝရေးစီးချောင်းထဲမှာလိုက်နေရတာပေါ့နော်အဲ့လိုဖြစ်ဟုတ်အဓိကကလေ fashion ဆိုတာကြတော့ကျွန်တော်တို့ကဟိုကိုယ်နဲ့လိုက်ဖက်ဖို့လည်းအရေးကြီးရပေါ့နော်ကိုယ်နဲ့မလိုက်ဖက်တာထော်လောက်ကလန့်ဖြစ်နေလေအဆင်မပြေဘူးဆိုတော့ကိုယ်နဲ့လိုက်ဖက်မဲ့ပုံစံကိုကိုအရင်ဆုံးမှန်နဲ့ပြန်ကြည့်လို့ကိုအဆင်ပြေလားအရင်ကြည့်လိုက်တယ်အဲ့ဆိုရင်တော့သူများလည်းအဆင်ပြေမယ်လို့ကျွန်တော်ချိန်တယ်ပေါ့နော်ကိုမှအဆင်မပြေဘူးဆိုရင်သူများလည်းအဆင်မပြေတော့ဘူးလေဆိုတော့သူများမျက်စိမနှောင့်အောင်နေရတာပေါ့နော်ဟုတ်အခုကြိုက်တဲ့ပုံစံတော်တော်များများတော့ကြိုက်ပါတယ်နောက်ပိုင်းကျတော့လေဒီ international မှာတော်တော်များများကယောက်ျားလေးတွေလည်းတော်တော်အရန်ကို fashion နဲ့ပတ်သက်ပြီးအရန်စိတ်ဝင်စားလာတယ်အရန်ကိုစူးစမ်းကြရပေါ့နော်ဆိုတော့အလုံးကိုခြုံပြီးတော့ကြည့်နော်အလုံးကြိုက်တယ်အလုံးကြိုက်တယ်ဆိုတော့ကိုလေးလာတလောက်ကတော့အလုံးကိုကိုဘက်ကနေစူးစမ်းပြီးတော့တို့ရဲ့သူတို့ style နဲ့သူတို့ရဲ့ fashion နဲ့သွားသလိုကျွန်တော်လည်းကျွန်တော် style နဲ့ကျွန်တော်ပုံစံမျိုးနဲ့နည်းနည်း try ကြည့်ရပါတော့နော်ဟုတ်ဟုတ်တယ်နောက်ပိုင်းကျမှစုပြစ်တာပေါ့နော်ခုနပြောသလိုပေါ့ပထမဆုံးကျွန်တော်ရိုက်ရတဲ့ character တော်တော်များများအရင် smash ကြတဲ့ပုံစံဆိုတော့အများဆုံးကတော့ကျွန်တော်မှာဒီနိုင်ရေခပတ်တွေအဲ့လိုမျိုးတေချာဖက်နဲ့တွေစုပြစ်တာပေါ့ဒါတွေတော်များများလည်းဒီအရင် smash ကြတဲ့ပုံစံတွေလုံးဖြစ်တာပေါ့အဲကိုယ့်ရဲ့ခုနပြောသလိုပေါ့ဒီလိုပွဲတွေနဲ့ပတ်သက်ရင်တော့နည်းနည်းပေါ့ပုံစံမျိုးလေးaccessory ဆက်ယူဆက်ပြီးလောက်ရတာပေါ့နော်ဟုတ်ပြင်မပေါ်မှာဆိုရင်ကျွန်တော်အခုချိန်မှာဆိုလို့ရှိရင်ကျွန်တော် overseas မှာ engineer တယောက်ဖြစ်နေပြီလို့ကျွန်တော်ထင်တယ်ပေါ့နော်ဟုတ် second career ပေါ့ကျွန်တော်တဟုတ်မရှိဘူးဗျဘာဖြစ်လဲဆိုတော့ဒီအလုပ်ကိုစပြီးတော့ trash လုပ်တဲ့အခါကျွန်တော်ဘယ်တော့မှ regret မဖြစ်ဘူးလို့ဆုံးဖြတ်ပြီးသားဖြစ်တဲ့အတွက်ဒီအမှုပညာမှာပဲ design မှတ်စူးစမ်းဖို့ဖြစ်လာတာပေါ့နော်ဟုတ်ဇလန်တွေအခုရိုက်နေတဲ့ကားလေးကလည်းအခုဟိုကျွန်တော်တအရန်အရေးကြီးတယ်ပေါ့နော်အပိုင်းလည်းတော်တော်များတယ်အရန်လည်းခရူးဆိုက်ရတဲ့ကားလေးဖြစ်နေတဲ့အတွက်ကျွန်တော်နည်းနည်း social media မှာဒီအပိုင်းနည်းနည်းပျောက်နေတာပေါ့နော်အရန် queue site နေရတယ်ဆိုတော့ကျွန်တော်ကျတော့ဒီဘယ်လိုပြောရမလဲဆိုတော့ဟိုကျွန်တော်ကျတော့ဟိုလေအရန်စပြီးတော့ဒီလှုပ်စားလုပ်တည်းအရန်ရုပ်ရည်ကိုအားကိုးပြီးတော့ဟိုတက်လာတဲ့သူမဟုတ်ဘူးလေအဓိကကျွန်တော်ဟိုအသေးဥဆောင်ပို့စူးစမ်းမဲ့လူတွေမှာပါတယ်ပေါ့နော်ဆိုတော့ကိုပါခုတက် talent ကဘာပြလို့ရမလဲပေါ့နော်ကိုဒီအတမွန်းကြောင့်လုပ်နေရလို့ကအသေးဥဆောင်လုပ်ဆိုတော့ဒီတိ ਉਸ ောင်နဲ့ပတ်သက်ပြီးတော့ပို့စူးစမ်းတာဖြစ်တဲ့ဇာတ်လမ်းတွေတစ်ခါခါရိုက်တဲ့ခါမှာဆိုရှယ်မီဒီယာမှာနည်းနည်းလေးတော့ငြိမ်နေရတာပေါ့နော်ဘာဖြစ်လဲဆိုတော့ပို့အားစိုက်နေရတာဖြစ်တဲ့တော့ပေါ့နော်ဟုတ်ကျွန်တော်ကတော့မဟုတ်ဘူးကျွန်တော်ကတော့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောရမလဲအဲ့လိုတဲတဲလုံးစကားကိုပြန်သုံးရရင်တော့တဲတဲလုံးအချစ်ခံရတဲ့အဲဒီမှာတော့တိတ်မပါဘူးဘာဖြစ်လဲဆိုတော့ကိုကဘာကိုကိုပို့အားစိုက်လို့ရမလဲဆိုတော့ကိုစဉ်းစားလိုက်တယ်ပေါ့နော်ဆိုတော့အရင်ကြီးရုပ်ချောလို့တိ ਉਸ ောင်ဖြစ်လာတဲ့နေရာမှာမပါဘူးလို့ကိုထင်တယ်ပေါ့နော်အဲ့တော့ဘာလို့ရလဲဆိုတော့ဒီတေးဥဆောင်ပညာနဲ့ပတ်သက်ပြီးတော့တေချာလေးလာစီးပူးရတယ်အဲ့တော့ဇလန်တွဲတွေမှာအရန်အားဆိုင်ရတယ်ပေါ့နော်အဲ့တော့ဇလန်တွဲတွေရိုက်ပြီးဆိုရင်ကျွန်တော်တို့အရန်ကိုတာဝန်ကြီးရလို့ခံစားရတယ်ပြီးတဲ့တာဝန်တိုင်းလည်းအပြည့်အဝလုပ်ချင်တယ်ပေါ့နော်ကိုစူးစမ်းချင်တာဖြစ်တဲ့ဆိုတော့ကျွန်တော်မှာကိုပိုင်ဆိုင်တဲ့ talent ကိုပြဖို့အတွက်ကတေးဥဆောင်ကိုစူးစမ်းဖို့ပဲဖြစ်နေရပေါ့နော်အရန်ကြီးရုပ်ရည်ကိုအရန်ကြီးတိတ်အားကိုးတယ်မှာကျွန်တော်တိတ်မပါဘူးအော်အဲ့လိုတော့မဖြစ်ဘူးဗျကိုရဲ့ life ပေါ့နော်ကိုရဲ့ပေးရတယ်ဖျားပေးရတဲ့အရာအလုံးကိုအမြဲတမ်း satisfaction အမြဲတမ်းရှိတယ်ပေါ့နော်ရတယ်ဆိုတော့ကိုကိုအများကြီးကျင့်တတ်တယ်ဆိုတော့အဓိကကတော့
ကိုကိုကိုတစ်ခါကြောက်လို့ရှိရင်အားမရတဲ့အပိုင်းတော့ရှိတာပေါ့နော်အားမရတဲ့အပိုင်းတော့ interpersonal skill နဲ့ပတ်သက်ပြီးတော့ကျွန်တော်တိတ်အားမရတာရှိရဲအဲ့အတွက်အများကြီးဖြင်းစင်ပြင်ဆင်ပြစ်တယ်ပေါ့နော်ဆိုတော့အတွက်ပြုံးဆောင်နဲ့ပတ်သက်ပြီးတော့ပို့ပြီးအားဆိုင်ဖြစ်တယ်လို့ပြောရမှာပေါ့နော်ဟုတ်ဟုတ်အားလုံးကတော့ connection ရှိနေတာပေါ့နော်အားလုံးပို့ပြီးတော့တစုစည်းရဲ့ပို့ပြီးဟိုကောင်းသွားလေအဲ့တရုပ်ဆောင်အတွက်ပို့ပြီးတော့ improve ဖြစ်တဲ့လူတယောက်ဖြစ်လာပါပေါ့နော်ဟုတ်ချစ်တဲ့လူရဲ့မျိုးလုံးထဲမှာတော့ဟိုချောနေပါပေါ့နော်အဲကိုကတော့ကိုကိုကိုချစ်တော့လဲကြောတာပဲဟုတ်โอเคပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီအပိုင်းတော့ကျွန်တော်ခုနပြောသလိုပေါ့နော်ကျွန်တော်ဇာတ်လမ်းတွေအရင်အားဆိုင်နေရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုဒီ social မှာနည်းနည်းလေးကျွန်တော်ညီနေရရှိရဲကျွန်တော်ပြိတက်တွေလဲကျွန်တော်လည်းပတ်သက်ပြီးအများကြီးမျှော်လင့်နေရရှိရဲပေါ့နော်ဆိုတော့အတွက်အများနဲ့စူးစမ်းနေပါတယ်အဖက်ဘက်ကနေပြီးတော့အရာအလုံးပြည့်စုံတော့လုပ်နေပါတယ်လူဆိုတော့ပြည့်စုံတယ်ဆိုတော့မရှိသေးဘူးပေါ့နော်ဒါပေမဲ့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်စူးစမ်းနေရပဲပြောမှာပေါ့โอเคပါ